မင်္ဂလာပါခင်ဗျာဂျပ်ကနေပြန်လည်ကြိုဆိုပါရစေလှောက်ခါနေတဲ့ပင်လယ်လိုင်းတွေပေါ်မှာကျွန်တော်ရဲ့အရေးတွေကိုမမြင်နိုင်ပါဘူးငြိမ်သက်ပြီးကြည်လင်နေတဲ့ကံရင်ပင်ပေါ်မှာတော့ကိုယ့်အရေးဟာမှန်သားပင်မှလို့ထင်ရှားနေတော့တာပါပဲဒီဥပမာအတိုင်းပါပဲရှုံထွေးနေတဲ့စိတ်တွေနဲ့ဘဝကိုဖျက်ဆီးနေသူတွေဟာကိုယ့်ကိုမှန်ကန်စွာမြင်နိုင်ဖို့ခက်ပါတယ်စိတ်ကိုကြည်လင်အောင်ထားနိုင်ခဲ့ရင်အများထက်ခေါင်းတလုံးတာဖို့တာများပါတယ်မကြခင်ကပဲဟောပြောပွဲတစ်ခုမှာစီးပွားရေးလုပ်ငန်းရှင်ဦးစောစောကလုပ်ငန်းတွေမှာအခက်ခဲတွေ့လာရင်ခေါင်းအေးစိတ်အေးနဲ့ထားပြီးဖြေရှင်းတယ်လို့ပြောသွားခဲ့ပါသေးတယ်အခုဗီဒီယိုမှာတော့လူတွေထက်ခေါင်းတလုံးပိုတာပြီးမှန့်ညံကောင်းဘလို့ပြုမှုနေထိုင်ရမလဲဆိုတဲ့အချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစင်းတစ်ဖြစ်ရင်စလိုက်ကြရအောင်လူတွေမွေးဖွားတဲ့အချိန်ကနေအသေးဆုံးတဲ့အချိန်ထိကိုရီကိုသွေးသုံးမျိုးကိုတွန်းတင်ကြရပါတယ်အဲ့ဒီတဲမှာအင်ဂျူလို့ခေါ်တဲ့ညံရင်ညံသွေး၊ E ဂျူလို့ခေါ်တဲ့စိတ်ခံစားချက်ထိန်းချုပ်နိုင်စွမ်းနဲ့ S ဂျူလို့ခေါ်တဲ့ကိုကျင့်တရားလုံခြုံမှုစတာတွေနဲ့ပါဒီသုံးချက်ဟာတစ်ခုနဲ့တစ်ခုဆက်ဆက်နေတာဖြစ်လို့တစ်ခုချော်တာနဲ့နောက်တစ်ခုလည်းလမ်းချော်တော့တာပါပဲနီးပညာတွေကအရန်တိုးတက်လာတော့တစ်ခုခုသိကြရင် Google လို့ Search Engine မှာရှာလိုက်တာနဲ့တွေ့ပါတယ်အချို့ဆိုဒီတဲကနေစာတွေလေ့လာပြီး Online ပေါ်မှာပြန်လည်ဝေမျှနေတာတူးနဲ့တေးပါဒီတဲမှာကျွန်တော်ကိုယ်တိုင်လည်းပါဝင်ပါတယ်ဘယ်အကြောင်းအရာမဆိုအလွဲတကူရှာဖွေလို့ရနိုင်ပေမဲ့ကိုပိုင်အုံနိုင်ဟုဆွမ်းအားတွေနဲ့တီထွင်ဖန်တီးမှုကတာကျွန်တော်ရဲ့ကိုရီကိုတဲကိုအကောင်းဆုံးဖြစ်တင်ပေးနိုင်ပါလိမ့်မယ်လူတယောက်ရဲ့နာမည်ကိုမိတ်ဆက်ဆက်ချင်းမှာကောပြန်တွေ့တဲ့အခါမျိုးမှာပါမှတ်မိနေတာမျိုးအပြင်သွားမယ်ဆိုရင်လိုအပ်တဲ့ပျက်စီးတွေတခုမှမမေ့ပဲယူသွားနိုင်တာမျိုးစာလေးလာဖတ်မှတ်ရင်ပြန်မှတ်မိနေတာမျိုးစတဲ့အရေးချင်းတွေရှိဖို့အင်မတန်အရေးကြီးပါတယ်လူအများစုကတော့အဲ့လိုမရှိကြပါဘူးသူတို့မှတ်ညံမကောင်းကြလို့လားဆိုတော့လည်းမဟုတ်ပြန်ပါဘူးမှတ်တဲ့အလေးချင်းမရှိလို့ပါပညာရှင်တွေရဲ့လေးလာမှုအရာစိတ်ပိုင်းဆိုင်ရာပြဿနာရှိနေရင်အင်ဂျူမြင်ပြီးသားလူနောင်မှတ်ညံပြဿနာရှိလာနိုင်ပါတယ်မှောင်နေတဲ့အခန်းထဲမှာ fresh gun မပါဘဲဓာတ်ပုံရရင်ပုံရိပ်မထင်သလိုပေါ့စိတ်တွေညစ်နေရင်စိတ်ဓာတ်တွေကျနေရင်မှတ်ညံအားဘလို့မှမကောင်းနိုင်ပါဘူးအရာဝတ္ထုတစ်ခုအကြောင်းအရာတစ်ခုကိုဆွဆွဲမြဲမြဲမှတ်မိစေဖို့အနည်းဆုံး၈စက္ကန့်မြန်အာရုံစူးစိုက်ထားဖို့လိုအပ်ပါတယ်TV ကြည့်ရင်စာချက်ရဲ့အချိန်ပိုကြသလိုဘာတစ်ခုမှလည်းဖြစ်ဖြစ်မြောက်မတိလိုက်ရပါဘူးဒါဟာအာယုံစူးစိုက်ခြင်းကိုလျှင်ယူထားလို့ဖြစ်ပါတယ်ကိုရီကိုသွေးတက်ဖို့ဘာလို့လို့စူးစိုက်ပြီးလှုပ်ပါစိတ်တည်ငြိမ်ဖို့အတွက်မိမိတို့မာရာတရားကသင်ပြပေးတဲ့စိတ်လေးခြင်းဂန်းတွေကိုလုပ်ရပါတယ်ကိုကာယကျမ်းမာရေးကိုလည်းတေးချာခရုဆက်ရအောင်ပါပါအုံနောက်ပုံမအလုပ်လုပ်ဖို့တကြားနဲ့အောက်ဆီဂျင်လုံလောက်အောင်ရရှိဖို့ကလည်းမရှိမဖြစ်လိုအပ်ပါတယ်မနှက်စာကိုရှင်းပြလို့စားပြီးညစာကိုသူစင်းရဲလို့စားတင်ပါတယ်မနှက်စာအာဟာရပြည့်ဝစွာစားခြင်းဟာတနေ့သာအတွက်အုံနောက်ကလိုအပ်တဲ့အောက်ဆီဂျင်ကိုအပြည့်ဝရရှိစေမှာပါမနက်စောစောထပြီးလေ့ကျင့်ခန်းပြုလုပ်ခြင်းဖြင့်လည်းအုံနောက်စွမ်းအားကိုကောင်းမွန်စွာထောက်ပံ့ပေးပါတယ်အရေးဝဝလည်းအိပ်ပေးပါအလွန်ချုံအိပ်ဆက်ခြင်းကအုံနောက်ကိုပျက်စီးစေပါတယ်တနည်း6နာရီဒါမှမဟုတ်7နာရီအချိန်ပေးရင်လုံလောက်ပါပြီသွေးပါများတဲ့ဓာတ်ဟာအသွားထက်တယ်လို့ပဲညံရင်ညံသွေးနဲ့မှတ်ညံစွမ်းအားအတွက်ကိုစာအုပ်ဖတ်တာမျိုးတွေအသိပညာရရှိမဲ့ဗီဒီယိုတွေလေ့လာတာမျိုးပညာရဲ့အသစ်သစ်တွေကိုသင်ကြားတာတွေလုပ်တင်ပါတယ်နောက်ပြီးညံစမ်းဂိမ်းတွေကိုစော့ပေးပါဒါတွေဟာကိုရီကိုတွေးကိုထတ်စေပါတယ်ကျွန်တော်တို့မုန်တာဘာသာမှာကဘာကျော်တဲ့တုတ်တန်တစ်ခုရှိပါတယ်အဲ့ဒါကတော့ကာလာမတုတ်ပါအဲ့ဒီတုတ်မှာဘလောက်ထိတောင်ဆက်ဆက်စဉ်းစားဖို့အားပေးလဲဆိုစီးကပ်ကိုးကွယ်တဲ့ဆရာပြောတိုင်းလဲဟုတ်ပြီမှန်ပြီအကျိုးရှိပြီလို့အမှန်မယူပါနဲ့လို့တော့ဘုရားကဟောပြောသွားခဲ့တာပါဘုရားဘာသာအများစုနေထိုင်တဲ့ကျွန်တော်တို့နိုင်ငံကလူတွေကတော့ဆက်ဆက်စဉ်းစားမှုကိုတိတ်လို့ကြဟန်မတူပါဘူးဒါဟာအလကားတသက်ပြောတာမဟုတ်ပါဘူးဆိုရှယ်မီဒီယာပေါ်ကဝါဒဖြန့်သတင်းတွေကိုအဟုတ်ယုံပြီးแชร์นี่แซ่နေတာတွေအများကြီးမဟုတ်ပါလားဒါတွေဟာကိုရီကိုသွေးကြနေတဲ့လူတွေဒါလုတ်တဲ့အလုပ်တွေပါစဉ်းစားပါသွေးပါအိမ်မက်မက်ပါဒီအလုပ်ကပြောရင်လွယ်သလောက်ခက်ပါတယ်ပထမအဆင့်ဖြစ်တဲ့သွေးချင်းမှတော့ခက်ခဲနေရင်လက်တွေလှုပ်ဆောင်ခြင်းဆိုတာထင်သလောက်မလွယ်ပါဘူးဒီလိုအဆင့်တွေကိုကိုရီကိုသွေးမြန်မာသူတွေဒါလှုပ်ဆောင်ကြတာပါအရက်သေးစားမူရစ်စေဝါတောက်စားတာတွေလည်းရှောင်ခြင်းပါဒါရီဟာကိုရီကိုသွေးကိုတော်တော်လေးဖြည့်ဆည်းပြလို့ပါသူများတဲ့ခေါင်းစလုံးတာကျင်တော့ရှေ့မှာပြောသွားတဲ့အချက်တွေကိုကျင့်သုံးတင်ပါတယ်
ที่รอทุกอย่างแต่ของตลอดตาจีนอายุสุสัยมุชีบาลีลาตียูโลเซโกพูนฮาบาจำมาเอกยูไซบาตุยบาเซนซาบาเอ็มมาบาและตุยลูบาลูพี่ยูเนดีวิดีโอกูส่งต่อไปบาร์เลยครับอามาเวนด์จะส่งเดียร์ชีเอเล่คอนแม่มาวิ่งเอาชีด้านในมาเลยอาลงกูจีซูทูตินชีบาร์เลยครับ